ီနေ့တော့ယင်းနှစ်သူကောက်ရိုးတမြင်ပမာအာကိုရရှာနေတဲ့ဖတ်စစ်တဲ့ခေါင်းဆောင်မင်းအောင်လိုက်ကြောင်းယန္တုကြောင့်ကို့အချောင်းဆိုရယ်ကိစ္စတွေကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်အဲ့တော့ရှင်းပါလေကောက်ရိုးတမြင်လောက်အာကိုရတော့ရောက်အောင်လိုက်ရှာနေတဲ့ဖတ်စစ်တဲ့ခေါင်းဆောင်မင်းအောင်လိုက်ကတော့စီတယ်မလက်တော့ဝင်လို့ပဲထက်ခါတလဲလဲရွတ်နေတာက2008ဘွယ်စည်းပုံအခြေခံဥပဒေ NCA ဒုတာဝန်အရေးတုံး3ပါနော်ဒါတွေကိုထက်ခါတလဲလဲကောက်ရိုးတမြင်ပမာပေါ့စုတ်ကန်ထားရင်ရမ်းပြောင်းရဲ့ရှိဒါပေမဲ့ကျွန်တော်တို့သတိထားမှာတွေတော့ရှိသေးတာဟုတ်ပြီကျွန်တော်အဲ့ဒီခုနအတုံးခုဒေါက်တာဝင်ရေးသုံးပါတော့2008ဖွဲ့စည်းပုံအခြေခံဥပဒေတို့နောက်ပြီးတော့အစီရုပ်ကိစ္စအစီရတော့ဒီအပိုင်းအရန်ကိုဟိုရှင်းနစ်ပြအခမ်းအနားကြီးကျင်းပပြီးတော့ပေါ့နော်တို့အစီရမပြတ်ပြဲပါဘူးလို့အတင်းအကြောက်ခံဖင်ပိတ်ငင်းတဲ့တဲ့နေရာတော့အလုံးကြားသိပြီးသားဖြစ်မှာဒါကိုကျွန်တော်အကျေချက်ပြီးပြောတော့ဒုတာဝင်ရေးသုံးပါဆိုတဲ့ဟာလဲစီတယ်မလက်တော့ဝင်ပါပဲဦးတန်းရွှေလက်တဲ့တည်းကဒုတာဝင်ရေးသုံးပါအဲလူဝေးဥတီချက်၄ရက်စီဝိုင်းဥတီချက်၄ရက်ကျွန်တော်တို့ BC ဒီခွေးဒီမှာပိုင်အောင်ကြော်ပြစ်တဲ့စာသားတွေပေါ့ဗျာဘာသူမှအဖတ်လို့တဲ့ဟာတွေဟုတ်သူတို့ဒုတာဝင်ရေးသုံးပါဆိုတာကဒီတော်စုမပြုတ်ွဲအချုပ်ချာအနာတိတန်ခံရဲရေးတိုင်းသားစီလုံးညီညွတ်ရေးအဲ့ဒုတာဝင်ရေးသုံးပါလုံးကိုချိုးဖောက်နေတာလေဒီဖက်စစ်တပ်ဒီတော်စုမပြုတ်ွဲရေးတဲ့စင်သားကြီးတီတော်စုဆိုတာငကိုတဲ့ကရှိကိုမရှိသေးတာနော်အကျေချိတ်ပြောတော့အဲ့လောက်ပဲပြောမှာကော့ဆက်တွေအချုပ်ချာအာနာတီတန့်ခိုင်မြဲကြီးအဲ့ရုရှားတို့တရုတ်တို့တို့ပဲတို့ပဲဟုတ်ကဲ့နော်အဲဒါစကားပြောရိုင်းသွားပါစေအချိန်လုံးတော့ BBC တို့ RFA တို့ဘာဖြစ်တယ်BBC ရန်တိုက်နေပြီ RFA ဘာဖြစ်နေပြီဒီပအကိုပစိန်ယိုအစိုးမြင်ဝါကြီးများဆန့်ကျင်တာအားနေပြေးပြီးတော့ဘောင်းမီချုပ်ပေးတာလေတရုတ်ကိုဘောင်းမီချုပ်ပေးတာလေသူတို့ဟုတ်တယ်နော်ဒါငင်းစရာမရှိတဲ့အချက်ငင်းလို့မရတဲ့အချက်ကြီးငင်းမဲ့အောင်ရှိတတ်တယ်အခုတော့ရုရှားကလည်းယူကရိန်းနဲ့ပတ်သက်ပြီးစစ်ပန်းနေအားကိုးစရာလည်းတရုတ်တယောက်ပဲမျိုးဘယ်လိုခေါ်မလဲတရုတ်တကောင်ပဲပေါ့နော်ตุ๊ดเสร็จแต่มามีนะป่ะเนาะตูไม่สู้ไม่ปู่เลยยะหลูยะญาป่ะมะเนี่ยวิดีโอมาแล้วจนตะเนี่ยวิดีโอมาจนပြောပြီဆိုတော့ဒါပေမဲ့လက်ရှိထိပ်သီးနီလာခံနိုင်ငံမှာ130လောက်တဲ့ထိပ်သီးနီလာခံမှာတရုတ်ကသူ့ကိုစစ်ကောင်စီမဖိတ်ဘူးဆိုတဲ့သတင်းတွေလည်းဖတ်ပေါ်တယ်အတွင်းမှာတော့သူတို့ဘလို၄ကြိတ်ညံ့ကြိတ်ဝိုင်းနှိမ့်နေတယ်တော့ကျွန်တော်တို့မသိဘူးဟုတ်ပြီအဲ့ဒီဟာလိုက်အဖက်ဖက်စစ်မျက်နှာနိုင်ငံတကာစစ်မျက်နှာတန်တမာစစ်မျက်နှာဗန္နာရေးစစ်မျက်နှာစီးပွားရေးစစ်မျက်နှာအုပ်ချုပ်ရေးစစ်မျက်နှာမှာအဖက်ဖက်ကဂျိုင်လဲပြိုကျနေတဲ့ဖက်စစ်တဲ့ဘုံကျောင်းဆန်စတင်ဒီထောင်ကလေးကယနေ့အချိန်ထိယနေ့အချိန်ထိဒီလောက်ဆိုးရွားဆုံးပြတ်တဲ့အချိန်ဒီမျိုးမြန်မာစစ်တပ်မြန်မာပြည်စစ်တပ်မရောက်နိုင်စစ်တပ်ပဲပြောတခါမှတလို့ဆိုးရွားတဲ့အချိန်မကြုံမရှိဘူးစစ်တပ်ကလေဘဝ60ဦးနေဝင်အာဏာသိမ်းတဲ့မဆလာအဘွား88ဦးတန်းရွှေအာဏာသိမ်းတဲ့နဝတ္တအခု2021မင်းအောင်လှိုင်အာဏာသိမ်းတဲ့စက္ကစဒီတမိုင်းမြန်မာစစ်တပ်ရဲ့တမိုင်းလက်ရှိမင်းအောင်လှိုင်လက်ထက်လောက်ဆိုးရွားတဲ့အချိန်ရိုင်နေတဲ့အချိန်တခါမှမရှိဘူးတာမှန်ပြုတ်ကျလူနေပါအချိန်ဒါကဟိုကျွန်တော်ဒီစကားတွေပြောနေတာညှော်လင့်ချက်အမှားတွေပေးနေတာဟုတ်ဘူးခုနပြောသလိုပေါ့အရေးတော်ပုံအောင်နေပြီလို့အဲဆိုတာတွေကိုလက်သုံးကြောင်းကြီးထောင်းပြီး Zoom meeting ပဲလုပ်ရဲပုံပြီးတော့ကျွန်တော်တို့ကမဟုတ်ဘူးကျွန်တော်ဒါကိုအတိအကျကျွန်တော်ရှာဖွေလေ့လာဖတ်ရှုပြီးမှကျွန်တော်ကိုယ်ပိုင်တွေးခေါ်သုံးသပ်ချက်ဖြစ်ပါအဲ့တော့ဟုတ်ပြီဒါကျင်းနေတယ်စီးပွားရေးအဲစီးပွားရေးမျက်နှာစာဗန္နာဗန္နာရေးပေါ့နော်ဗန္နာရေးမျက်နှာစာတန်တမာရေးမျက်နှာစာစစ်ရေးမျက်နှာစာပါတင်းထန်တဲ့သ
到来也没有吃的哈，这老变态的到来也没有吃的，他看不着，没照顾。哎，通过现在这种话带的是哪里？我有嘛，就叫老的带给他，啊，他了，他就叫了，希望嘛。哎，好比大家先读叫过江湖标价，过江是哪种西嘛？咋标啊嘛？说 annuity 是哪里 ？annuity 是嘞，收押款，牛大你牛爷收押款，就那路啊，新的，六万欧多，套看佣金，路边一查套看是啥嘞？没事故，多少？楼盖上元墓里，西门看棺木里，对口的我的家里，哪里过了就那路啊？三十里啦，东大埔路里，俺路尾门三十里啦路，这是你来啦干嘛？所以嘞，我到稍微。哎呦他吧好哎呦 NUG 收押啊 CRPH NUCC NUG 你都收回不公正的话 CRPH 第一个种你要收入种的 NUCC 的没有当你女的收押大面看告诉没有当你女的大面看告诉 NUG 的没有当你女的收押啊收押也大面看告诉也入种的话好比哎呀哎呦所以不会有机会怎么着问题就问题谈了问题都问题都问问你用就你用木搬家搬家了说了个怎么着欧洲木公司怎么着个那个老爷就退欧股撇地对欧洲木公司没人看公司我谢谢你了怎么着的你都要大家约起这庙的怎么着的你怎么着的这点啊比较有趣。你怎么你怎么让你是高兴我看去你怎么让你送片子啊都空地。屋里给他拿比较没把屋里偷片呀。那怎么让你偷偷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 偷喏，第六蹦山的故事，我们有五路了，对啦。咱们那山水大哟，哎蹦山，八里面，隔壁那蹦。啊，六多的什么？六多咯。咱们那呢，苏亚坡呢，我们就在家里边嘛，六多咯。比如六个个，最高点庙边，马地干那边，再六多，奥多多。哎，在家里边，每块松片，盘点盘点好嘞。喏，谢谢五里面标了，谢谢恁恁标。哎，就那那些有的苏亚坡嘛，苏亚坡也坡一共四米四干，苏亚坡也如的如的。刚上墓的，心里别打墓牌，安内了。咱们那里表来人，一个都六干少爷，连带东墙，连那他要出来吧？是不？咱们那个连带东啊蛮靠谱，哦啦，没，一个少爷啊，那拼命的，啊，刚退步少爷人，真的用家的包，哎呀，咱们那。喏，咱们来问几句不？喏，得要不要？哎，古家罗就那路，广场舞看看那个，新民别打舞牌，安内了，对呀，他还就那七路标了，大江九街路的就那路标了呀。哪路古家？就那地方个，哎阿祖里面，叶婆里面，今天是个标片了。马云母的哦，来看来看来的，他妹妹阿妈定了，蛮便宜啊。东尼家里别离散吧，欧妈来这边啊。那我是干的苦个，你妈当然那个也过来，培养地主个带兵变骗路没养过子的，他你是干的呀？那我是苦个，来我嘛先得骗你的黑啥？地主那龙对那龙刀，俺那土里拿进家里，当然也过养骗你家了，哪里怎么家？家人家人呢？你自家人撇了，哦，你自己自家，自己，所以你没撇。哎呦，自己钱嘛，六万七的棉衣，洗了拿来对吧？俺有几等，做鸭婆也收婆也没工钱，端里的工钱的工资，六万表弟也洗了没？只能六万外面讨价，东站屋里六鸭，没好人只能六，低头撸撸的，只能里边，那个银行手里的。为什么懂得母后嘛没看来不做人
ဒီမိုကရေစီလို့ဖက်ဒရယ်လို့ဆိုတာပါဇက်ကပြောနေတာဖြစ်ပါအဲ့တော့ဝေဖန်တစိ့ဝေဖန်မှုတွေဖြစ်လာပြီဆိုရင်အဲဘာလုပ်လဲတစိ့ကြီးကတည်းကတတရားအင်အားစုတလန်ရှင်းပါကျွန်တော်တို့ဝေဖန်လေကျွန်တော်တို့ပြောတယ်တစိ့ကတက်ပြီကျွန်တော်တို့တမိုင်းရှင်းကျွန်တော်တို့လိုက်တယ်နော်အဲ့အဲ့အဲ့တော့အယူကြီးရဲ့ခေါင်းဆောင်မှုအခန်းကဏ္ဍပြည်ပြင်းရှင်းလင်းမှုလိုအပ်ပါနော်နောက်တစ်ခုကအဓိကအချက်ကအဓိကပြောချင်တာကဇာကလာဖွဲ့စည်းပုံအခြေခံဥပဒေလိုအပ်ပြီဘာလို့ဇာကလာဖွဲ့စည်းပုံအခြေခံဥပဒေလိုအပ်နေတာလဲလို့မေးရင်2014နှစ်ကဘူး2014လာတော့မယ်2015လက်ရှိခင်ဗျားတို့ legitimacy ပါလို့ဒီလိုလူရွေးတဲ့တင်မြောက်ထားပါတယ်ဆိုတော့တရားဝင်မှုကုန်ဆုံးအဲ့ဒီအချိန်မှာဘယ်ပါလက်ရှိသွားနေတဲ့ rule တွေ rule တွေကဘယ်ဖွဲ့စည်းပုံအခြေခံဘယ်ဥပဒေရင်းမြစ်ဥပဒေအခြေခံတာလဲဆိုတဲ့ကိစ္စအများကြီးမေးခွန်းထုတ်ရရှိပါအဲ့တော့ဘာမှ NUCC ရပဲဆွဲဆွဲ TRPH ကပဲဆွဲဆွဲ NUC ရပဲဆွဲဆွဲပေါ့နော်ဇာကလာဖွဲ့စည်းပုံအခြေခံဥပဒေအမြန်ဆုံးရေးဆွဲပြဋ္ဌာန်းဖို့လိုပါနောက်ကျွန်တော်လက်စုံနှစ်ပြအကြကြနေတာရှိသေးတယ်။အာဒီအန်ယူဂျီရဲ့တိုင်းစစ်ဒေသတာဝန်ခံစစ်ရေးချုပ်စစ်ထောက်ချုပ်အဲဆိုတော့ခံတရီလူခံဒါပေမဲ့ခင်ဗျားတို့ပြောနေတယ် COC ဆိုတာလေအမိတ်ပေးကုတ်ကဲမှုစနစ်ဟာတော်လိုင်းရေးဆိုတာဆိုရင်ဆိုရဘဲမှာလေပန်းမှုတို့တယ်ဗျကိုရီကတော့ဒီဘက်မှာငါမြင်းငါဆိုင်စကိုင်းရောက်ရောက်လို့အသက်ဆုံးတော်လန်တိုက်ပွဲဝင်နေတဲ့ PDF ရဲဘော်တွေကြတော့ COC ကိုမဖြစ်မနေလိုက်နိုင်ရမယ်လို့မရဘူးလေ။ကိုကိုတိုင်းလဲ COC လိုက်နိုင်လို့လို့တန်ရွားကညှို့ကြရင်ညှို့ကြတဲ့အတိုင်းတသိမတိတ်အကောင့်ထဲဖော်နိုင်ဖို့လို့အခုကတည်မိတဲ့ဘုရားလရနာနာဆိုတယ်ပေါ့ဘယ်ဘုရားဥချာမှမသိဘူးလက်ရှိအချိန်မှာကာဝေးဝင်ကြီးဌာနအနေနဲ့ PDF ပြည်သူကာဝေးတက်မလို့ဆိုတော့ခင်ဗျားတို့ဒီကာဝေးဝင်ကြီးဌာနအောက်မှာရှိတယ်တရင်တက်ဖွဲ့တယ် uniform ပုံစံ uniform အရောင်ပတ်တဆိတ်ဒါမျိုးတွေကိုစနစ်တကျရေးဆွဲပြခံပြီးထုတ်ပြန်တယ် uniform စိတ်တက်လို့လေဗျနိုင်ငံရေးသမားမှာတော့မလို့ဘောနိုင်ငံရေးသမားဆိုတော့ uniform စိတ်တက်မတိုက်ဘူးစစ်သားဆိုတော့ uniform လို့စစ်သားလုံးမဲ့လို့uniform ရှိမှတပ်ဖွဲ့ဝင်စိတ်ဖြစ်တာအခုချိန်နှစ်နှစ်ကျော်သုံးနှစ်ကာလပြည့်မှာ MUG တာဝဲဝင်ကြီးဌာနလက်အောက်မှာရှိတယ် PDF တွေဘီလူကဝင်တက်မှာဘာဘတ်စိတ်တက်မှာမသိဘာ uniform ရောင်းမှလည်းတော်တော်မသိအုတ်ထုတ်ကဘလို့ရောင်းလည်းမသိဆိုတော့ကျွန်တော်ပြောလာဝင်လို့ရချင်မှရမယ်ပြီးပြန်မှာဝင်လို့ရတဲ့လူတွေတော်တော်ဝယ်ချုပ်ဝယ်လေခင်ဗျားတို့ဝယ်ချုပ်ပေးကြမယ်ဒါဒီ PDF တတ်တော်ကြီးလက်မောင်းဘတ်စိတ်ဖြစ်တယ်ဒါဒီ PDF တတ်တော်ကြီးရင်တို့ဘတ်စိတ်ဖြစ်ဤကတော့ uniform ရောင်းပြီးပြည်ရဲ့တပ်တော်မှဝှစ်စင်ဒီလိုတက်ပြက်သားသားတွေတိတိကျကျစနစ်တကျလုပ်ဖို့လိုအပ်နေတယ်လို့ကျွန်တော်အကြမ်းကြီးယူဆကျွန်တော်ပြောရတယ်မှာလိုအပ်ချက်တွေအချက်လက်မှားယူနိုင်တယ်ရှိတယ်နားလည်ပြီးပါနော်ကျွန်တော်လမ်းပြောလို့ရပါတယ်နောက်တစ်ခုကဝန်ကြီးဌာနတွင်ကိစ္စလက်တင်ရသတော်ကိုပြီးနိယာလူဆွဲခတ်ပြီးမနိုင်မနှင်းတဲ့အကြိမ်မှုတွေအခြားသောမှုတွေဖြစ်တာကိုမှားတာကိုမှားတယ်လို့ထောက်မပြမပြောရဲတဲ့တိတိကျကျအရင်းမယူရဲတဲ့ကိစ္စတွေကျွန်တော်တို့ကြားသိရပါတယ်မြင်ရပါတယ်တွေ့ရပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်စီနာမည်နဲ့တကွာအချက်လက်နဲ့တကွာကျွန်တော်တို့ပြောပြလို့ရပါဒါပေမဲ့ကျွန်တော်ဒါတိုက်ခိုက်လို့ပြောတိုက်ခိုက်လို့ချင်းနဲ့ပြောခြင်းမဟုတ်ပါပို့ပြီးစမတ်ကြကောင်းတယ်အစိုးရတည်းရဲ့ဖြစ်ပေါ်လာပြီတော်တယ်ဒီမှာတဲကဥဆောင်အလံတလူလူဝင်ကျွန်တော်တို့ကနောက်ပါတသားရဲလိုက်နေနေတယ်ဒီလိုအခြေအနေကြီးကိုတို့ချင်းလုံးလို့ဒီစကားတွေပြောဖြစ်အဲ့တော့ဒီကောင်ချက်ရရင်ရန်သူကဘယိုဖျဲဖြစ်နေတယ်မှာကိုကပို့ပြီးစုစည်းရမယ်ကြီးဗျရန်သူကအခုမဲ့ကျန်ဗယံပဒါဖြစ်ပြီးတော့ယင်းနှစ်သူကောက်ရိုးတမြင်ပါမှာမျက်နှာငယ်လေးအခြေအနေကိုကသနစ်တကျစွန့်သူကြီးကြီးနဲ့ခေါင်းပေါ်ရှင်ကော့ပြီးတော်လန်ရေးမှာမြမတော်လန်ရေးဆိုတာဒါဟိတ်ဆိုပြီးတော့ကဘာမှာမတ်ကြောက်တင်တာဒါလေးပဲ
ไอ้บอกทำบุญง่ะง่ะกูง่ะอามาเดียวเจ็บบ่อยอยู่เจ็บพี่บ่าเปลี่ยนชีพีบ่าจันทร์เมื่อไหร่เบี้ยวตัวยันปริปักขะไม่ปริปักขะชีเรียบีจันทร์รู้จริงจริงยันนี่พี่ด่าบ่จันทร์เลยพี่ด่าไหมเบี้ยวเบี้ยวอะไรเบี้ยวจ้าไหมไม่ปริปักขะรู้ไหมจันทร์รู้เบี้ยวจ้าพี่บ่าไอ้ตรงพ่อหม่ายันดูตรีเบี้ยวตัวเลี้ยงงงทุโรเบี้ยวรู้ไม่ยากหรือเปล่าตาลีรู้จริงจริงปีด่าบ่าลูกကမရိုးရဲ့ပြောဆိုချက်တွေအင်တာနက်ပေါ်တက်သွားရင်လေဘာဖြစ်လဲသိလားကမရိုးက live ရေးလွှင့်လိုက်တယ်ဗီဒီယိုလေး3မိနစ်တည်းအဲ့ဒါကိုစကားစဆိုရဲခုနကျွန်တော်မနေရလေဟိုတနေ့ရလေကျွန်တော်ပြောတယ်တရင်ဝါရဖြန့်ချီရေးတက်နန်းတွင်းမှာရှိရာရှိအယောက်50နဲ့အယောက်2000ဒီဘက်လောက် run နေတယ် group ဟန်ငင်းဦးလို့ group အခြားသော group တွေပေါ်မှာထားပါတို့ကနေပြီးအဲ့တရင်ကြီးကို social စာမျက်နှာရဲ့သဘောတရားကိုတို့ကကောင်းကောင်းသားလေဒီ post ကိုအတော်နဲ့ကဘန်ဆယ်လိုနဲ့သူနဲ့ရန်ဖြစ်တယ်ပေါ့ဗျာတက်လာပြောတယ်အဲ့ပို့သူကဝိုင်းရှဲဝိုင်းရှဲဝိုင်းရှဲပြီးတော့စာချက်စာချက်ပွင့်တယ်အဲ့ရပြန်ပြီးတော့ဟာတော်နိုင်ရာသူတွေမှရန်မကြီးကျယ်ကြီးကျယ်အောင်တော်နိုင်ပုံဒီကြီးကိုကြည့်လိုက်ဟာကွယ်ပြဲနေကြပြီရန်ဖြစ်နေကြပြီဆိုရင်မမြင်မြင်အောင်ပြည်သူလူထုကိုရအောင်ပြတည်လားပြည်သူလူထုကဒီဘော်ဒီရတွေတိမှမဟုတ်ဘူးလေတို့ကတော့မြင်လာတော့ဘန်ဆယ်လိုရန်ဖြစ်နေပြီဟဲ့ဟွာလေးကိုမိုင်ကနဲ့မနန်းကုန်းနဲ့ရန်ဖြစ်နေပြီဒုက္ခပါပဲမရုတ်တော့ဘူးရတယ်ရံမဖြစ်ဒီလိုမြင်ရင်းနဲ့တို့မှလေတတို့နှလုံးသားကိုတန်ပရက်နဲ့ပုတ်တယ်လို့ပဲခံစားရတယ်လို့ဒီနေ့ပဲပြောတာနော်အဲ့တော့ရံဖြစ်ပါပြန်ဖြစ်ကြပါဝေဖန်ပါအကြံပြုပါမတိုက်ခိုက်ပုံကိုကြီးအောက်လုံးကြီးမထိုးပါအဲ့လိုတွေလောက်တာဟာရုပ်ပါတဲ့ဖက်စစ်တဲ့ရဲ့ပုံတံပဲနီးနာပဲဖြစ်ပါကျွန်တော်တို့လည်းရံဖြစ်တာပဲကျွန်တော်ပြောတယ်ဒါကြောင့်ကျွန်တော်ပုတ်ကိုရမပြောအောက်လုံးမထိုးကျွန်တော်ငူဝါရလေးလှုပ်နေပေါ့ဟာပြောမယ်ဆုံးမယ်ဝေပန်မယ်ကောင်းရင်ကောင်းတယ်ဆိုသလိုကျွန်တော်တို့ပြည်သူလူထုချပြအဲ့တော့ကျွန်တော်တို့ကိုယ့်လုပ်ကိုယ်လုပ်ကိုယ့်နေရာကိုယ်ယူကိုယ့်တောင်ဝင်ကိုခံဖို့တော့လိုအပ်ပါဒီနေ့ကပြောတာရှိတ်သွားရင်လည်းနားလည်ပြီဒီနေ့ကျွန်တော်နဲ့ပြည်တွင်းမှာပြည်တွင်းကလူတွေနဲ့ကျွန်တော်တို့ conference တစ်ခုလုပ်ခဲ့ချင်တနာကြီးကြောင့်နှစ်နာရီလောက်ကြောင့်ကျွန်တော်တို့ထိုင်ပြီးတော့ပြောပြပါအလူကြီးအဖအမျိုးဆုံးပါနော်တို့ရဲ့ပြည်တွင်းမှာနေရပို့ဆိုးတယ်နော်ညောင်လင်းချက်ညောင်လင်းချက်လေးဟာအောင်ဝဲဒီအောင်ဝဲကိုပဲညောင်လင်းတာငက်ငက်ပြက်ပြက်တေးတေးကြီးကြီးဒီအောင်ဝဲရောက်အောင်လုပ်ပေးတာလုံးကြမယ်လုံးကြမယ်ဒီကြတဲ့ကျွန်တော်တို့ကယန္တိဖြစ်တာဟိုသတင်းတွေထွက်ဒီသတင်းတွေထွက်ဆိုတော့တို့ပါလေငိုရမှာလေအခက်ကြီးရမှာလေအခက်စားမှာလေတဲတစ်ချက်ချက်ပြက်ရမှာလေအစီနဲ့တဝန်းဝင်နော်အဲ့တော့အားလုံးကိုပဲအနုအညမြစ်တာရက်ခတ်ကျင်တာငင်းမယ်ခုံမယ်ရန်ဖြစ်မယ်ဒီမိုကရေစီမှာငင်းမယ်ခုံမယ်ရန်ဖြစ်မယ်ပြဿနာမရှိဆန္ဒပေးမယ်ဆန္ဒယူမယ်ပေါင်းဆက်ပြီးနိုင်ပြီပြဿနာမရှိဒါပေမဲ့လူလူကြားမကောင်းငစိမ့်တယ်လို့တက်တက်អော်ဆဲနေတာမျိုးတွေတော့မလုပ်စေချင်ဘူးနောက်တစ်ခုကအနုကြည့်ဆိုရတယ်အကြံပြုချက်တော့လည်းကောင်းမြစ်တာရက်ခတ်တယ်တော့လည်းကောင်းကိုကျွန်တော်တိတ်တမြားလေးကိုဝေမျှတော့ဟောယူစားပြီတနေ့ကြတဲ့စီမံခန့်ခွဲမှုခြေမပေါ်တဲ့လူတွေကိုကျွန်တော်တို့လူစားလဲတာတွေပြုတ်ပြင်းပြောင်းလဲရေးတွေခိုင်မာတဲ့အတွေးခေါ်မူဝါဒတွေနဲ့ဥဆောင်ပေးပါလို့ပြောရင်ဒီနေ့ဒီလောက်ပါအားလုံးကိုကျေးဇူးတင်ပါ